Hi မင်္ဂလာပါ Big Boss ပါမဝိုင်းဆူရဲ့ဗီဒီယိုလေးပေါ့နော်အာတချို့လူတွေကတော့ comment နေလဲသူတို့ဖတ်တယ်ဒါပေမဲ့ပွဲကဘာဖြစ်လို့ဖြစ်မှလည်းမသိကြဘူးစိတ်ဝင်စားမှုလည်းများတယ်ဆိုတော့ကျွန်တော်လည်းအတူအဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်လိုက်ရအောင်လေနော်အဲ့ဒီမင်းညာပွဲမင်းညာအလိုအကြီးကျယ်ဖြစ်သွားတယ်ပွဲဘောတော့မမဝိုင်းစုခံနေရပွဲအားလုံးတိကြမှာအားလုံးလည်းကြည့်လဲကြည့်ကြမှာဘာဖြစ်လဲဆိုတာလည်းအရန်တိကြကြမှာမချုပ်တိပြီးသားစိတ်ဝင်စားနေဆိုရမ်းများတယ်ဘာဖြစ်လို့ဖြစ်တာလဲဘယ်ဟာစာဖြစ်တာလဲပထုတ်တွေဆို comment အဲ့မှာရေးထားတာတွေ့တယ်၃ချိန်၄ချိန်ကြည့်တာဘာဖြစ်မှမသိဘူးတဲ့အခုချိန်ကြည့်တယ်အဲ့လိုလူတွေလည်းအများကြီးပဲအဲ့တော့မမချစ်ဆိုရလဲဘောတော့ကိုယ်ကလည်းတိတယ်ပဲပွဲဆိုလို့ရှိရင်တွတ်တာမဟုတ်ဘူးလေအဲ့တော့ပွဲအဲ့ဒီပွဲကိုစနစ်တကျနေဘောတော့ကိုယ် step by step စနစ်တကျနေကိုတိချလိုက်ပြီးနဲ့လေးလာလိုက်တဲ့ခါမှာဖြစ်လေးလာတာတော့မှနဲ့ကိုလေးလာထားဆိုတော့ပရိသတ်တွေလည်းဘာဖြစ်မလဲဆိုတော့တီကြတီပြီးတဲ့လူလည်းရှိမှာပေါ့နော်ဒါပေမဲ့ကျွန်တော်လည်းမတီသေးဘူးဆိုတော့စက်ကြည့်အောင်ဖះရောက်သွားပြီတော့အဖះရောက်သွားပြီဖះထွက်သွားပြီအဲ့ဒီပွဲကဘာဖြစ်လို့ဖြစ်ကြလဲဆိုလို့ရှိရင် KTV ခန်းထဲမှာဖြစ်တာလေတွေ့ရမှာ KTV ခန်းထဲဖြစ်တာအမန်တော့အဲ့ဒီပွဲကဘာလို့ဖြစ်တာလဲဆိုတော့မိုက်လုံရင်းနဲ့ဖြစ်တာအဲ့ပွဲကဟာမမဝိုင်းဘာဖြစ်လဲဘာဖြစ်လဲလဲပေါ့နော်ကိုယ်ကလည်းသိတယ်ပဲပွဲဆိုလို့ရှိရင်တွတ်တာမဟုတ်ဘူးလေအဲ့တော့ပွဲအဲ့ဒီပွဲကိုစနစ်တကျနေပေါ့နော်ကိုယ် step by step စနစ်တကျနေကိုတိချလိုက်ပြီးနဲ့လေးလာလိုက်တဲ့ခါမှာဖះရောက်သွားပြီတော့ဖះရောက်သွားပြီဖះထွက်သွားပြီအဲ့ဒီပွဲကဘာဖြစ်လို့ဖြစ်ကြလဲဆိုလို့ရှိရင် KTV ခန်းထဲမှာဖြစ်တာလေတွေ့ရမှာ KTV ခန်းထဲဖြစ်တာအမန်တော့အဲ့ဒီပွဲကဘာလို့ဖြစ်တာလဲဆိုတော့မိုက်လုံရင်းနဲ့ဖြစ်တာအဲ့ပွဲကမိုက်လုံရင်းနဲ့ဖြစ်တာတဲ့မမဝိုင်းဆိုရလဲသူဆိုချင်တယ်ဟိုဘက်ကတစ်ဖက်ကလူကလဲသူဆိုချင်တယ်အဲ့လိုမျိုးမိုက်လူကြရင်နဲ့ဖြစ်ကြတာဘာမှမဟုတ်ဘူးဒီကိန်းပြဿနာနော်အဲ့တော့လိလာကြည့်တဲ့ချိန်မှာနောက်ဆုံးကတော့သူတို့တချင်းဆိုဖို့အတွက်တယောက်တလဲကာလောက်ကိဆိုတလောက်ကိုလည်းဖြစ်တယ်လေတငယ်ချင်းနေသွားတဲ့ခါတိုင်းသူဆိုမယ်ငါဆိုမယ်အဲ့လိုမျိုးနဲ့ဖြစ်ကြတာပါနောက်ဆိုရင်ကာလောက်ကိတွေပါသွားတယ် KTV KTV တွေပါသွားတယ်ဆိုရင်တော့မိုက်ကိုတယောက်တလုံးစီကင်ကြတော့တော်ကြနေကိုလည်းဒီလိုပွဲတွေပါဖြစ်နေဦးမယ်လုံးတော့ကိုလည်းမိုက်လုံးဖြစ်ကြတာဆိုတော့အကြံကားတော့ခေသွားလို့ရှိရင်လည်းတင်းတင်းမြတ်နေကြတန်ငယ်ချင်းတွေစုပြီးသွားလဲအဲ့လိုမျိုးတွေမဖြစ်စင်နဲ့တတ်မလာစင်နဲ့နော်ချစ်လို့လာတတိပေးတာနော် KTV တို့သွားရင်တော့မိုက်ပေါ့နော်တခါတလေဒီလိုတချင်းဆိုတဲ့မိုက်လဲဖြစ်နိုင်တယ်လူမိုက်လဲဖြစ်နိုင်တယ်မိုက်ကတော့ဘယ်မိုက်လဲတော့မသိဘူးကိုမိုက်နဲ့ကိုဆိုတာတော့ကောင်းဆုံးပဲပေါ့ဗျာနော် Okay Melody နဲ့ဖြစ်တာကတော့နေမင်းပေါ့နော်ဒါပေမဲ့နေမင်းမဟုတ်တဲ့နေတို့ရတော့ပြောလိုက်ပြီ3မိနစ်ဆိုတာကမနှဲပါဘူးတဲ့တစ်စက္ကန့်ကိုတစ်ချက်ဆိုနဲ့3မိနစ်ဆိုရင်အချက်ပေါင်း180ရှိပါတယ်တဲ့နော်တစ်စက္ကန့်ကိုတစ်ချက်ဆိုတာဘာလို့ပြောရလဲတော့ကျွန်တော်လည်းနားမလည်ဘူးပေါ့နော်ဒါပေမဲ့တစ်စက္ကန့်ကိုတစ်ခါလောက်ထိုင်ထလှုပ်မယ်ဆိုရင်တော့မိနစ်30ဆိုထိုင်ထအခါ180လောက်လှုပ်လို့ရတယ်ပေါ့ဒါပေမဲ့တရက်ကို3မိနစ်လောက်ထိုင်ထအခါ180 3မိနစ်လုံးနဲ့လှုပ်မယ်ဆိုရင်တော့တော်လေးတော့ဝိတ်ကြလောက်တယ်နော်ဒါပေမဲ့ဘယ်လိုပြောမလဲနေတွေးရတော့ဘယ်လိုအိတ်ပဲနေပြောလဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့ဒီတစ်စက္ကန့်ကိုတစ်ချက်လုံးကိုစံချိန်ချိုးနိုင်တဲ့လူရှိတယ်ဆိုရင်တော့အောက်က comment လေးမှာရေးခဲ့ပေးကြအောင်လေနော်တော့ဖောက်ပြန်တဲ့အချိန်မှာကျွန်မဘက်ကလမ်းဆောက်ခွဲပြီးကျွန်မကဘယ်လိုကျွန်မရဲ့မကောင်းတဲ့အချက်ကိုပြောပြရမလဲကျွန်မကလည်းကျွန်မပေးထားတဲ့ပစ္စည်းကိုကျွန်မ list နဲ့ပြန်တောင်းတာရှိပစ္စည်းပေးတာတောင်မှ list နဲ့မှတ်ထားတာနော်ဩမင်းကလေးတွေမင်းကလေးမလွဲဘူးပြန်ရဝယ်ထားပေးရဲ့စင်ကြယ်သည်ကျမလိုဂိုလေးပေါ့ melody notes လေးနဲ့စင်ကြယ်သည်တလုံးစင်ကြယ်သည်တောင်မှလိုဂိုနဲ့ပါတက်ပြီးပေးရတော့ my friend တို့ရေပြီးတဲ့ခါကျစိတ်လက်စွတ်တခွင်နိုင်လေးလုံးကျမပေးထားရှိတယ်ကျမအဲ့ဒါ list နဲ့ပြောပြီးတော့ဒါတော့မမှတ်ထားတဲ့နေရာပါရှိအောင်မလားမသိဘူးနော် list ထဲမှာသူ့ရဲ့တပည့်ကိုနောက်နေ့မနေ့10နိုင်အရောက်ကျမရဲ့ရွှေတောင်ကြားအိမ်ကိုအရောက်ပြန်ပို့ပေးပါမပေးရင်ကျမဆိုမဆိုနဲ့လို့တောင်းလာလေကြံ့နော်မနေ့10နာရီအရောက်မပင်းရဲ့အဆိုးမဆိုးနဲ့တဲ့တငယ်ချင်းတို့ရောအဲ့လို list ဒီပိုင်းနဲ့မှတ်ထားတာပဲရှိလား my friend တို့လည်းနော်ဘယ်သွားသွားပယ်လာလာဘာပဲလို့လို့စရင်နဲ့မှတ်ထားစာအုပ်ဘောပင်မြေတန်းတည်သွားတခုခုဆိုရင်ကိုကဒီမိန်းကလေးနဲ့တက်လုံးပေါင်းရမယ်လို့လည်းမဟုတ်ဘူးလေနော်ပြည့်ရင်လည်းပြတ်သွားနိုင်တာပဲလေဘယ်ချိန်ပြတ်မလဲကိုလည်းမသိဘူးပြတ်သွားရင်ပြန်တောင်းလို့ရအောင်စရင်နေပါမှတ်ထားဘောပင်ခဲတယ်မြဲတမ်းယူပါဟောဘောပင်နဲ့စာရွက်ပြောချင်တာဘောပင်နဲ့စာရွက်လက်တလုံးမှာပြတ်သွားတယ်ကျွန်တော်ကောင်မလေးလည်းကျွန်တော်ဒီကနေ့တောင်းဆိုချင်ပါတယ်လက်စွပ်ပေးထားတာ3ခွင်ပိုက်စားတယ်ဆိုတော့ကျွန်တော်တို့ဟော့ပော့သွားစားတယ်သူကမင်းကလေးဆိုတော့ဟော့ပော့ရန်ကြတယ်ဟော့ပော့သွားစားတယ်အဲ့ဒါ4သိန်းခွဲလောက်ကြတယ်အာတစ်ခေါက်နှစ်ခေါက်မို့လဲတော့3 4 5ခေါက်ဆိုတော့လေပြီးတော့ကျွန်တော်တို့အားတဲ့အချိန်တိုင်းရုပ်ရှင်သွားကြည့်တာတွေကတိန်ခွဲလောက်တော့ကြမယ်ပြီးကိုကိုပြင်းနေ shopping သွားမယ်ဆိုတိုင်းလည်းအင်ဂျီတွေဝယ်တယ်
လေးသိန်းခွင့်၅သိန်းကြတယ်ဂျန်တဲ့ဟာလေးတော့ကျွန်တော်မပြောတော့ဘူးအဲ့ဒီပစ္စည်းရဲ့တန်ဖိုးတွေကိုမနေ့ပြန်မနေ့ဆယ်တိုင်းမှာကျွန်တော်အရှင်းမလာပေးပါเนาะကျွန်တော်ဒီကနေ့မှတောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတွေ့ကြတာပါ